Dubai. จ้าเลยยังไม่เห็นเนี่ยนี่เจ๊เอเนี่ยเจ๊มีเดียสามเหรอเดี๋ยวเอ๊ะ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 เ
와네. 와네. 몰라. 네. 사회지지위원이야. 기다려나? 와, 와. 가지리버. 회사 안 묘사해, 하? 에서 야래, 야래. 회사 안 묘사해. 리롱. 리롱, 리롱. 방송 나 회사. 회사. 민가라. 레포에. 나도 제. 회사. 회사. 알루. 알루 회사. 哎，你哪能过来？哎，路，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 哎，
六月啦。到四牙哎，到四牙。六月跑吧，到四牙的六月跑吧。分来弄嘞。你弄。拿手。哎。到。一。嗯。漂移。嗯。班底。三个。托本底。班底。三个。雷莫。翁爷。好不好翁爷漂移。我过来没听。我过来没听。你们来别了。哎呀不如别了。哎呦都错了。差差零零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 哦，一路打呗，送到一个 ，Thank you，Thank you，Thank you， 啊，那没问题，谢谢嘛，嘟嘟嘟嘟，嘟嘟嘟嘟嘟，哎哎，这边冷天，我用我这边着，嘟嘟嘟嘟嘟，嘟，哎，当奶妈的，当奶妈，当奶妈。当的，你弄啥子嘛？你弄，那送他弄啥当的？谁弄？啊对，啊对，我他妈都在弄一表呗。偷啊偷了。呀，偷！偷偷那当的。哎，当的。当的。Thank you。Thank you。Thank you。偷了你后面。偷那偷啊，偷那当的。啊，就那两块。OK。放你家嘛？不了。第一送嘛，哇！送侬。哎，阿侬李侬李呗，侬。李侬李侬。嘟嘟。发月木啦，发看年文对的。都来讲。不用。这个出来不用。可能你们这个来，来。对的。阿达。阿没得发音喽，阿没得发。东龙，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 拿松花板。嗯。背。背面啦，变啦，变啦。啊，背背背，拿松花板。拿松，卸松花板啦，拿松花板。拿松花板。拿松花板，卸松的龙啊。累了。
နှွဲ့လာနှွဲ့ဆိုနှွဲ့ဆိုနှွဲ့လာပဲများလာနှွဲ့လာ6လာ6နှွဲ့လာပုံးလာပုံးပုံးပုံးနေရိပ်ပန်းလာဟိုပုံးပုံးပုံး哈哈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 哈对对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 对这是龙的龙，贪了，贪，贪龙，贪歪，贪瘦，贪瘦，贪，贪龙，清皮了没？清皮了没？清皮了没？还皮了没？哎，龙龙在翘，龙在翘，龙在立，贪立，龙立，龙立，那是狗，那是狗。那是你你别压你你别压你你别压你那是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 你你最该纪念该，低调低调，低调低调。你，咱们今天把这个毛驴山给你们的，好牛逼，低调低调。看我牙齿低调，低调低调。哎，阿顺阿顺，别讲话，阿妈煮大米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 。哦，别讲，包包你白了，嘟嘟一来着，来来来，啥？嘟嘟一来着。要煮嘛呗，煮嘛呗。嗯。先开冻爽。开冻爽的。不来留言了。嗯。到了。没了。杀了。没了。嗯。到了。没有了。哎 ，chef 叔，到达，啥啦？嗯，你看我们家哦，没事啦，辣啦，拌，彪，那来卡啦，辣彪就跑快了，拌拌啦，辣边边啦，边边啦哦，边，嗯，边。你到哈？你隔壁没有奶瓶，有奶瓶。别个娘！别个娘！毛利不他妈弄啥？他妈弄啥？别个娘！哎，你爷的！没你，谁那么不要来管？毛利，毛利到的。别个娘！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 哦，我巴雷，哈杜哈，哈杜哈，领导呢，领呢，美国都哭嘞，我别人家呀嘛，没啦，巴别嘛，我这哭嘞，我都巴别嘛嘞，巴别，巴别嘛嘞，那，是 A nine ten， 啊，这个包住来啦，你有啥？巴别，哈，巴别，哈，得多啊，嗯，得多啊，你看你看，你看嘞，你看嘞，你看嘞，得多啊，好嘞，哪里？累吧嘞，累啦，累嘞嘞，不都咋子？没事嘞，我们叫哪有路下吧？路停几天？行，路行。行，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 
lu pa lu pa garo garo mai ni lu wa ga ni lu wa ga ni lu wa ha 哇,這也老花了。雞老花的呀。雞老花的呀。老花的不要不要,老花的不要。那個你們不要逼他了。那一你也老花,老花了之後的,也老花,後面。雞,雞有的呀,也要啊,老花了的,老花了的,老花了的,不要。老花了的,不要。哎,幹嘛的啊,喏。幹嘛的啊。幹嘛的,我們不要的。我怎麼知道啊。哎,搞我們弟啊,喏。搞我們弟啊。搞我們就那麼不要的。我怎麼知道啊。這都花好了,不要。 ไม่ดูอ่ะอีเอ้ยล่ะจะทําอะไรออกมาเอ๊ะจะรอช้อนมาแล้วดิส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 ิ
ရေခဲချင်းတပ်ချင်းအောင်တော့ချင်းအချင်းပေါင်းတော့စတဲ့လူဟာတော့ရှောင်းချင်းတော့ချင်းချင်းရှောင်းတဲ့အပန်ချင်းချင်းချင်းပါရတော့ချင်းတရက်တည်းချင်းချင်းနဲ့ချင်းတော့ဟာဝဲဝဲလေးတော့不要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 好嘞，嗯，哎呦，这披萨也是假的，我说了对了，我说，对了，拉面都没。ပြောရတဲ့ဒါမင်းလေးတို့လည်းလာပြီးမပြောရသေးတော့ကျွန်တော်ပြောလို့မရဘူး။ဟုတ်တယ်ပြောလို့မရှိသေးဘူး။တော့ဒီလိုလေးပဲဒီလိုလေး။လာတော့မရောက်သေးသေး။လာမလို့။အမလေး။အဲ့တော့အမကရှုံးသွားပြီ။ရှုံးသွားပြီဘာလို့လဲ။ရှုံးသွားပြီဆိုစားရေးဖက်။စားရေးဖက်ရမှာ။ဟောအဲ့ဒီနေလုတ်ပြရတဲ့ဟာကြီး။ဟုတ်တယ်လို့ပြောမှာ။မသိဘာလို့ခိုင်းလဲမသိတော့ထောက်တယ်ထောက်တယ်မတူဘူး။ရှုံးနဲ့အတင်းကအတင်းသားနှစ်ယောက်ကသရိုသားသရိုသူမိအဖြစ်မင်္ဂလာပွဲထွက်တဲ့ပုံစံတရုပ်ဆောင်ပြပါရဲ့။ဟောအချိုးချောင်းလာမောဒါလွယ်ပါတယ်သူလွယ်ပါတယ်။လှင်းဆိုပြီးလိုက်မင်္ဂလာတချို့လေး။အခါရောဆင်းရဲတို့ရဆင်းဆိုမယ်။တိုင်းနိုင်မဖြစ်ဘူးလေ။ပလေးပေးမယ်တဲ့အမတို့စောင်းမလို့ချင်ဘူးလေ။ဒါပွဲထွက်ကြမယ်အမတို့။ထွက်ထွက်ထွက်။သရိုသားဘယ်မှာနေရ။ညာဘက်လေ။ညာ။အမြဲတမ်းမှားတယ်သိလား။ဟုတ်လားနော်ဒီဘက်လား။ရရချင်းဖွယ်ဒီနားလေးကဒီနားလေးကအော်ဒီမှာလူပါပါဘေးဘုလဖြာရွှေကဟေးဆက်ဖို့ဒွေမဖြစ်တဲ့လာလို့ဘယ်လိုလဲအဲ့ဒါရေးခါပါရေးလေရေးအာတော့ရှေ့အလားတပည့်တော်ဒီမှာလာစားနေတယ်ဘယ်မို့ဒီမို့ဒီွားရမို့ဒီွားဟုတ်တယ်ဟုတ်တယ်ဒွေအဲ့လိုမလုပ်အောင်နော်မိန်းမသားလေးစိတ်ထိတ်နော်ဝဲလေးမိန်းမသားမိန်းမသားဆိုတော့အဲ့ဂျိုက်တွေဆွဲလာတော့မိန်းမသားကိုရှင်းပါဦးလက်ဖွဲ့ထည့်ခဲ့ပြီလားထည့်ခဲ့ပါဘလားဘလားလက်ဖွဲ့တာလေဟုတ်လို့ဖွဲ့ချွတ်ပါဦးချွတ်မပါလို့တင်္ဂါတိုက်တာအဲ့ဒါလွယ်နေနော်လွယ်နေနော်လွယ်လိုက်တာလွယ်လိုက်တာပလေးအဲ့ဒီမဟုတ်တော့နော်ဟောတို့သားတို့သမီးလောက်အောင်မှာနော်မာလေတို့ကဲလိုက်တော့ကဲအဲ့တော့ညီတို့ကျေးဇူးများကြီးတင်ပါတယ်ကျေးဇူးတင်ပါတယ်ညီတို့တချင်းလဲနားထောင်ခြင်းတင်ပါသေးတယ်ဟောရေချိုးကတက်ခတ်တင်ပါ